Dạ, đi lại gì trời ạ? Xin Xin yard bì đỏ đồ đi. thầy Tandra với sinh em ba. Tandra với sinh em mà. Lâm yào duy. Lâm yào duy. Nay bang go. Nay bang go. Lâm mạo bưu ba yà chen. Lâm mạo bưu ba yà chen. A chu nga. A chu nga. Hey, dia. Hey, dia. Tanga di hu do. Tanga di hu do. Yeranam yatong ba ni. Yeranam yatong ba ni. Inga nga ba si do. Inga nga ba si do. Di la dom ye. Di la dom ye. Tika bodo go. Tika bodo go. Jintong kan yu. Jintong kan yu. Sao di ba yi. Sao di ba yi. A shen pe ya. A shen pe ya. Apama di na tam ba di ta. Ama ban di ba a shen pe ya. Mimi do ye. Chanda do idi ha po miya ne. Di ha miya na cha ya. Na cha na ba bi. Yeni mana mi sin di yi. Tamata wu pa da na chin sin miya de ka. Ana pa ana du di ya ni. Chin sin miya. Din cha pi ma phit ba de. Anabana ascend lees and she body. Trimea betema to my she do thee. Don't yet the matter, dear, some man, yes, she be so be. Anabana ascend lees and she body. Eddie Anabana ascend lees and they got in the middle. Shuma bomb ya atuya me a singer. Do my she do thee, lo so that. Rudian lee chin single. Shimba Bamya to Yamba Pipari. To the Andi Kupyam, beat up Mibido Yashi Daddy, Lena Bako. And here we look in that Bibi Mabia Piadi, says our beat up, whom your kind of Mapipari. Rayon Dinea, Piapuka, Sati, met Nick Pipari. Rodine Piapuka, to the Andi Piapuka, and Piet. ပေပရတွေကိုရှင်းစွာပူဇော်ရမလဲလို့ဆိုလို့ရှိရင်မိမိတို့အိမ်ကဖရာရဲ့ရက်ွက်ထဲကဖရာရဲ့ဒီဖရာနဲ့စုကိုတင်းနေဖို့ခိုင်းပါဖြစ်ပါတယ်ဟိုအိမ်ကဖရာနဲ့ရက်ွက်ထဲကဖရာဖရာဘုရားသင်္ကန်းသားများလောက်တဲ့အခါမှာအထူးအရေးကြီးဆုံးကတော့ဖရာမဖို့ခင်ပါမေတ္တာပို့ခွန်တောင်းတာဖြစ်ပါတယ် ပြာမဖို့ခင်ပါမိမိတို့နေဖြင့်မေတ္တာဖို့ခွန်တောင်းဖို့လိုအပ်ပါတယ်အဲ့တော့ကိုယ်အင်္ဂါဘုရားကိုဖုံးမယ်ဆိုရင်တော့အိမ်ဆောင်တတ်တိလကောင်းအင်္ဂါဘုရားကိုဆောင်းရှောင်းရင်နေကြကုန်သောနတ်ပေါင်းတို့တိလကောင်းရက်ွက်တဲ့ကဘုရားကိုဆောင်းရှောင်းရင်နေကြကုန်သောနတ်ပေါင်းတို့တိလကောင်း ကျမ်းမာကြပါစေချမ်းသာကြပါစေယနေ့ကျွန်တို့တို့ကျွန်တို့ဒီအပြားတွေကိုလာရောက်ရေးဖွံ့ဖြိုးမိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖွံ့ဖြိုးရုံတသက်ပါဖွံ့ဖြိုးကွန်ပျူတာဆိုပြီးမေတ္တာပို့ခွန်တောင်းရပါမယ်။မြန်မြန်လေးမေတ္တာပို့ခွန်တောင်းပို့တို့ရပါတယ်ကိုယ်ငါပြရာကြက်ွက်တရာပြရာဒီမေတ္တာပို့ခွန်တောင်းရပါမယ်။ เมตตาโพกွန်တောင်းပြီးသွားပြီလို့ဆိုလို့ရှိရင်ဘာလို့မလဲလို့ဆိုလို့ရှိရင်ဝါယုဝမ္မမှတ်ပါမယ်ဝါယုဝမ္မမှတ်လို့မဟုတ်အလင်းနမိတ်လာပြီလို့ဆိုလို့ရှိရင်ဝါယုဝမ္မကိုရှက်လိုက်ပါဝါယုဝမ္မကိုခဏရပ်ပြီးတော့စိတ်ကိုအေးစိစိနဲ့တိတိငိငိထားပြီးတော့ငါဤစေဖေယငါဤစေဖေယ ငါဤစေဖျားဆိုပြီးတော့ကိုဖုံးမဲ့ဖျားစီကိုလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့စိတ်ကိုပို့လိုက်ပါငါဤစေဖျားဆိုတာကစိတ်မှာပြတ်ထန်းပြီတာတကယ်ဖို့ရမှာကကိုယ့်ရဲ့စိတ်ကလေးကိုဖုံးမဲ့ဖျားစီကိုလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့အာယုံညွတ်လိုက်ရမှာဖြစ်ပါတယ်ဖေဖျားစီကိုရောက်သွားပြီဆိုရင်တေချာကြည့် ထိုင်တော်မူလားရတ်တော်မူလားပံဝိုးတွေရှိသလား
ပါဘုပ္ပန္နဥထုတာတာလေးတောက်တော်ကြီးခွက်တီရှိတတာမရှိဘူးလားကြည့်တကားတည်းရောက်တော့အဲ့ဒါလိုဖုတ်လိုက်တဲ့အခါမှာကိုယ်ရဲ့လင်းနမိတ်ကချောပြီးတော့ဘုရားနောက်ကိုရောက်သွားတတ်တံမျိုးတွေလည်းရှိတယ်အကေဖုရားရဲ့နောက်ချောပင်ရောက်သွားတယ်လို့ဆိုလို့ရှိရင်ရှေ့တဲ့တဲ့ကနေလေးဖုတ်မှာပဲဆိုပြီးတော့ဆင်းရပြီးတော့ဖုတ်ပြီးပါ နောက်တစ်ခါဘေးဆောင်ဒီထားဖြင့်ရောက်သွားတယ်ဆိုလို့ရှိရင်လေကိုပူးကျင်တဲ့ပုံစံမျိုးလေးစိတ်မှာပြတ်ထမ်းပြီးတော့ဖူးပေးပါဘုရားကိုချက်ချက်နန္နာဖူးပေးတော်ပြီဆိုရင်ဘာလို့ရမလဲဆိုလို့ရှိရင်ဘုရားတဆူဖူးပေးတိုင်းဖူးပေးတိုင်းမှာအမျှတမ်းပေးဝေရပါမယ်ကိုယ်ငါဘုရားဖူးတာဖြစ်တည်အတွက်ဘုကဘုရားကိုစိတ်တိုင်းကြဖူးပေးတော်ပြီဆိုရင် ယနေ့ကျွန်တော်ဤတရားတရားတဲ့ကုသိုလ်ဘုရားပူရတဲ့ကုသိုလ်ဤကုသိုလ်အားလုံးတို့ကိုအိမ်ဆောင်တဲ့ဘုရားဆောင်တဲ့သူအားအမြတမ်းပြည့်ဝပါတယ်အမြတ်အမြတ်ဆိုပြီးတော့အမြတမ်းပြည့်ဝပါမယ်နော်အဲ့ဒါလိုအမြတမ်းပြည့်ဝပြီးတော့ပြီဆိုမှကိုယ်ကယက်ွက်ထေရဘုရားဖုံးမယ်ဆိုရင်ယက်ွက်ထေရဘုရားစီကိုစိတ်ကိုအာရုံညွတ်ပြီးတော့ပို့ ရောက်ွက်ရဘုရားကိုလည်းဘေးငါးကြီးစိတ်ဘုရားငါးကြီးစိတ်ဘုရားကိုယ့်ရဲ့စိတ်ကလေးကရက်ွက်ထဲကတမယုံဆိုတမယုံပေါ့နော်ဘုန်းကြီးကျောင်းဆိုရင်ဘုန်းကြီးကျောင်းနေရဘုရားအဲ့တော့ကိုဖုမဲ့ဘုရားစီကိုလုကိုယ်တိုင်ရောက်သွားတကယ်သူပို့လိုက်ရောက်သွားပြီဆိုရင်တေချာကြည့်ပေါ့နော်ကြည့်ပြီးသားပြီဆိုရင်ဘုရားတဆူဖူးပြီးတိုင်းဖူးပြီးတိုင်းမှာအမြတမ်းပြည့်ဝရပါမယ်အဲ့တော့ဒုတိယနေ့အဖို့
ကျေးဇူးတင်ပါတယ်ဆရာလေးရဲ့နမိတ်ရောက်သည်စိတ်ကြည်လေးရဲ့မြင့်ကွန်းကြည်သည်ဒီနေ့ချက်ကိုပဲအဓိကဘုဒ္ဓကိုင်းဆုပ်ပြီးတော့ဘုရားဘုဘလိုအပ်ပါတယ်ဆရာလေးရဲ့နမိတ်ရောက်သည်စိတ်ကြည်လေးရဲ့မြင့်ကွန်းကြည်သည်ဘုရားဘုဒ္ဓကံစာအာရိစိတ်ဘုရားငါးစိတ်ဘုရားဆိုပြီးတော့ဖို့တော့ဖို့ပါလေကိုယ်စိတ်ကမှာကိုယ်ဖို့မဲ့ဘုရားတိကိုရောက်အောင်မဖို့ဘူးဆိုလို့ရှိရင် ပြာမြင့်ကွန်ဒီတွေ့ရမှာမဟုတ်ပါဘူး။ဒါကြောင့်မို့ဆေးရောက်လျင်နမိတ်ရောက်သည်လို့ဆိုတဲ့အချက်လေးဟာတိတ်ကိုအရေးကြီးတဲ့အချက်လေးဖြစ်ပါတယ်။အဲဒါကဆေးကြည်လျင်မြင့်ကွန်ကျင်သည်ဘုရားစီတော်ရောက်သွားပါရဲ့ကိုယ့်ရဲ့စိတ်ကရမရပါမလားဆိုရင်စိတ်တည်ရှိနေတယ်ဆိုလို့ရှိရင်ပြာမြင့်ကွန်ဒီက မေးမှောင်သွားတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်စိတ်ကိုအေးအေးဆေးဆေးနဲ့တတိညာညာလေးထားပြီးတော့ဖို့ဖို့လေလိုအပ်ပါတယ်။နောက်တစ်ခါဘုရားဘုဒ္ဓင်္ဂန်စာလုပ်တဲ့အခါမှာဘုရင်တို့လေးကိုပို့တာလည်းမဟုတ်ပါဘူး။နမိတ်ကိုပို့တာလည်းမဟုတ်ပါဘူး။စိတ်ကိုပို့နေခြင်းဖြစ်ပါတယ်။ကိုယ့်ရဲ့ခန္ဓာကလေးကိုယ်ဖုံးမဲ့ဘုရားစီကိုပို့ခိုင်းနေဆိုတော့လေးကိုရှုထုတ်ပြီးတော့ပို့လိုက
ပါဘုရားလေးလို့ဆိုလို့ရှိရင်စိတ်ကိုပို့နေခြင်းဖြစ်ပါတယ်ကိုယ်စိတ်ကိုရောက်အောင်ပို့ဖို့လိုအပ်ပါတယ်စိတ်ရောက်လျင်နမိတ်ရောက်သည်စိတ်မရောက်ရင်နမိတ်မရောက်ဘူးရောက်တဲ့အခါမှာစိတ်ကြည်လျင်မြင့်ကွန်းကြည်သည်စိတ်မကြည်ဘူးဆိုရင်မြင့်ကွန်းပြားသည်ကြည်လျင်မှုမရှိပါဘူးနောက်တစ်ခါဘုရားသည်ပို့တဲ့အခါမှာစောစောပြောခဲ့တယ်လို့မျိုးလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့လေ ပို့ပေးဖို့လိုအပ်ပါတယ်ကိုယ့်ရဲ့ခန္ဓာယာနေမျိုးကြည့်နေတဲ့ပုံစံမျိုးမလုပ်ရဘူးစိတ်မနဲ့ကိုယ်ဘဝစိတ္တာတဲ့အတွန်းမှာပုံဖော်တာမျိုးလေမလုပ်ရဘူးလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့စိတ်မှာအာရုံညှို့ပြီးတော့မှပို့ပေးရပါမယ်ဒါကြောင့်မို့ကိုယ်ဖို့ရဲ့ဘုရားစီကိုလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့ပို့ပေးပါဒါဥစဉ်တို့ဘုရားဘုသင်္ကန်းစာ လုတ်တဲ့အခါမှာတည်တည်တိုက်တဲ့အရာတွေဖြစ်ပါတယ်အဲ့တော့ဘုရားဘုသင်္ကန်းစာပြဖို့သင်္ကန်းစာဆိုပြီးတော့ပြောတာမန္တကေရတော့ဘာမှမဟုတ်ကိုယ်စိတ်ကလေးအာရုံညှို့ပြီးတော့ကိုယ်ဖုံးမဲ့ဘုရားစီကိုပို့လိုက်ရခြင်းဖြစ်ပါတယ်ဒါဖြင့်ဒီဘုရားဘုသင်္ကန်းစာဘယ်လိုလုပ်မယ်ဆိုလို့ရှိရင်ဥစဉ်တို့အစားဆုံးပြောအောင်ပဲဆိုရင်
ကိုယ်ပါဘုရားဘုသင်္ကသာလို့တော်မယ်ဆိုရင်ရှေးဥစွာမေတ္တာပို့မယ်ခွန်တောင်းမယ်မေတ္တာပို့ခွန်တောင်းပြီးတော့ပြီဆိုလို့ရှိရင်ဘဝစီဝါယုဝံပံပတ်ဝါယုဝံမံမဲ့လို့မို့လေးနမိတ်လာပြီဆိုရင်စိတ်ကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်ထားပြီးတော့အာယိစေဖေယာအာယိစေဖေယာအာယိစေဖေယာဆိုပြီးတော့ခုပုံပဲဘုရားစီကိုလူကိုယ်တိုင်ရောက်သွားတဲ့ကဲ့သို့ပို့ပါ ဘုရားမြေကုန်းကိုတွေ့တဲ့အခါမှာစိတ်ကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်လေးထားပြီးတော့ကြည့်ဘုရားဖူးပြီးတော့အားရဝန္တာစွာအားရစိတ်တိုင်းကြဘုရားဖူးပြီးသွားပြီဆိုရင်အမြတမ်းပေးဝေပါမယ်ဒါကြောင့်ဒီနေ့ပထမနေ့ဘုရားဘုသင်္ကန်းစာဖြင့်ကိုယ်ငါဘုရားနဲ့ရက်ွက်တရားဘုရားများကိုဘုရားဘုသင်္ကန်းစာလေ့ကျင့်ခြင်းပြုလုပ်ပါလို့ပြောကြရင်တရားဒီကိုကြိုးအပ်ပါသတည်း အာတတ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 တ